အားလုံးမင်္ဂလာပါဒီနေ့မှာတော့ Gree Dehumidifier ရဲ့အသုံးပြုပုံနဲ့လုံဆောင်ချက်အများကိုရှင်းပြပေးသွားမှာဖြစ်ပါတယ်ခင်ဗျာ Gree Dehumidifier ကလုံဆောင်ချက်မျိုးစုံပါဝင်တယ်လို့သူရဲ့ကိုထေ design ကလည်းခင်မီပြီးတော့ luxury ဆန်တဲ့ခံစားချက်ကိုရရှိမှာဖြစ်ပါတယ်မိုးရာသီမှာကျွန်တော်တို့နေထိုင်တဲ့ပတ်ဝန်းကျင်မှာစိုးထန်းစားတွေအများများပါတယ်ဒါကြောင့်မို့လို့ကျွန်တော်နေအိမ်မှာရှိတဲ့ပရိဘောကအဝတ်အစားအပါဝင်တခြားသောအသုံးအဆောင်ပစ္စည်းတွေမှာအဲ့ဒီစိုးထန်းစားတွေကြောင့်အနက်အသက်မကောင်းတာတွေမှိုတက်တာတွေဖြစ်လက်ရှိပါတယ် Gree Dehumidifier ကလေထုမှာရှိတဲ့စိုးထန်းစားတွေကိုစုပ်ယူပေးနိုင်ပါတယ်ဒါကြောင့်မို့လို့ကျွန်တော်နေအိမ်မှာရှိတဲ့အဝတ်အစားတွေအိပ်ယာခင်းတွေသို့မဟုတ်ပရိဘောကအပါဝင်တခြားသောအသုံးအဆောင်ပစ္စည်းများကိုအဲ့ဒီစိုးထန်းစားကနေပြီးတော့ဖြစ်နိုင်တဲ့မှိုတက်စင်မှုကိုအနက်အသက်မကောင်းတာတွေကိုကာကွယ်ပေးနိုင်ပါတယ်။ဒါဆိုလို့ရှိရင် Gree Dehumidifier ရဲ့အားသာချက်အများကိုကြည့်ရအောင်ပါ။နံပါတ်1အဝတ်အစားကိုမြင်မြန်ဆန်ဆန်6သွေးစေမယ့် Turbo Boost Cloth Drying System ပါဝင်ခြင်းနံပါတ်2စက်ရဲ့ compressor ပါဝင်တခြားသောအစိတ်အပိုင်းတွေကိုကာကွယ်ပေးဖို့အတွက်6 layer guard shield ပါဝင်ခြင်းနံပါတ်3အတန်ဆူညံမှုမရှိတဲ့ quiet system design ပါဝင်ခြင်းနံပါတ်4ရိုးရှင်းပါလွှာသောကိုထေ design နံပါတ်5မီအားစားနှုန်းကို20ရာခိုင်နှုန်းအထိတက်တာစေနိုင်တဲ့လုံဆောင်ချက်များတော့ဖြစ်ပါတယ်ခင်ဗျာအခုတော့ Gree Dehumidifier ရဲ့အသုံးပြုပုံလေးကိုကြည့်အောင်ပါစက်ကိုအသုံးပြုဖို့ပထမဦးဆုံးပါဝါခလုတ်လေးကိုနှိပ်ပေးပါစက်ပွင့်လာပြီဆိုလို့ရှိရင် humidify ကိုကိုလိုချင်တဲ့ရာခိုင်နှုန်းအထိချိန်ပေးပါနောက်ပြီးလို့ရှိရင် mode ခလုတ်မှာ mode အမျိုးအစား3ခုရှိပါတယ် smart mode နဲ့ continuous mode နောက်ပြီးလို့ရှိရင် dry mode တို့ဖြစ်ပါတယ် smart mode ကိုဖွင့်ထားမယ်ဆိုလို့ရှိရင်တော့ dehumidifier ကအခန့်ရဲ့အပူအေးနှုန်းအလိုက်တက်တာရှိစေတဲ့အခြေအနေအထိရောက်အောင်စိုးထန်းစားတွေကိုစုပ်ယူပေးပါတယ်နောက်တစ်ခုက continuous mode ဖြစ်ပါတယ်ဒီ continuous mode ကိုဖွင့်ထားလို့ရှိရင်တော့စက်ကအခန်းတွဲမှာရှိတဲ့စိုးထန်းစားတွေကိုမရက်မနာဇက်တိုက်စုပ်ယူပေးမှာဖြစ်ပါတယ်နောက်တစ်ခုက dry mode ဖြစ်ပါတယ်ဒီ dry mode ကိုတော့အဝတ်6ဖို့အတွက်အသုံးပြုလို့ရပါတယ်အဝတ်အစားတွေ6သွားပြီဆိုလို့ရှိရင်လည်းအခန်းတွဲမှာရှိတဲ့စိုးထန်းစားတွေကိုလည်းဆက်လက်စုပ်ယူပေးပါတယ်နောက်တစ်ခုက fan ခလုတ်ပါ fan ခလုတ်မှာတော့ high medium low ဆိုပြီးတော့၃မျိုးစလုံးသုံးဆွဲသူများအနေဖြင့်ကိုလိုချင်တဲ့အခြေအနေကိုချိန်ယူပြီးတော့အသုံးပြုလို့ရပါတယ်နောက်တစ်ခုကတော့ timer ခလုတ်ပါ timer ခလုတ်ကိုနှိပ်ပြီးတော့ကိုလိုချင်တဲ့အချိန်ကိုချိန်ယူလို့ရပါတယ် timer ခလုတ်ကိုဖွင့်ထားပြီဆိုလို့ရှိရင်တော့ဒီ timer မီးကလင်းနေမှာဖြစ်ပါတယ်နောက်ပြီးလို့ရှိရင် water full ဆိုတဲ့ indicator ကတော့စက်ရဲ့အနောက်မှာရေတံကီမှာရေပြည့်နေပြီဆိုတာကိုအချက်ပြတဲ့ indicator ဖြစ်ပါတယ်နောက်တစ်ခုကတော့ filter clean ပါစက်မှာရှိတဲ့ air filter ကိုစေးကြောဖို့လိုအပ်နေပြီဖြစ်ကြောင်းအချက်ပြတဲ့ indicator ဖြစ်ပါတယ် Gree Dehumidifier အသုံးပြုစဉ်တတိထားရမယ့်အချက်များစက်ကိုပါဝါဖွင့်ပြီးတော့အသုံးပြုနေတဲ့အချိန်မှာအနောက်မှာရှိတဲ့ဒီရေတံကီကိုမဖွင့်ပါနဲ့အကယ်၍စက်ကိုဖွင့်ပြီးအသုံးပြုတော့မယ်ဆိုလို့ရှိရင်တော့ဒီရေတံကီကိုတေချာလဲပိတ်ပေးပါနောက်လို့ရှိရင်သူ့အရှိမပါဝင်တဲ့ air filter ကိုပုံမှန် tension လုပ်ပေးပါနောက်ပြီးလို့ရှိရင်စက်ကိုအသုံးပြုနေတဲ့အခါစက်ရဲ့လေထွက်ဘောကိုနေရင်ဘက်ကိုမျက်နှာမူပြီးမထားရပါနောက်ပြီးလို့ရှိရင်ကလေးငယ်တွေရှိရဲ့အိမ်မှာဆိုလို့ရှိရင်စက်ရဲ့ခလုတ်များကိုအလွေတကူနှိပ်ကစားလို့မရအောင်လော့ချထုတ်လို့ရပါတယ်ဒီအတွက်တော့ timer ခလုတ်နဲ့ mode ခလုတ်ကိုတပြိုင်နက်တည်းနှိပ်ပေးထားပါနောက်ပြီးလို့ရှိရင်ဒီ lock ကိုပြန်ဖွင့်မယ်ဆိုလို့ရှိရင်လည်းပဲtimer ခလုတ်နဲ့ mode ခလုတ်ကိုတပြိုင်နက်တည်းနှိပ်ပေးပါ